ကျွန်တော်မိတ်ဆွေတွေရောဒီကကျွန်တော်တို့လွတ်မြောက်ရေးအတွက်ဝိုင်းဝန်းပြီးတော့ထောက်ခံအပေးကြတဲ့ကျွန်တော်တို့ရဲ့လူပေါ်ကိုင်းဘက်ကဒီတင်ငယ်ချင်းတွေအားလုံးဘာလုံးမှကြီးတဲ့ကျွန်တော်တို့ပေါ်မှာ